နာမည်ကပုံငယ်နော်အိမ်တော်မရှိပေါ့ဟုတ်ကဲ့မရှိပါဘူးအရင်ကရောလုပ်ငန်းတွေးကြုံတွေပါရှိလဲဆိုင်ဆိုင်မှာတော့အရာဝန်နဲ့လုပ်ဖို့ပါတယ်ကြာတော့ကြာပါပြီပွက်လေရထားတယ်တကယ်လို့အခုလှုပ်ဆင်းရမယ်ဆိုရင်ချက်ချင်းဆင်းမနိုင်မလားဟုတ်ကဲ့ရပါတယ်မြုံမလားစားဘလောက်လဲအမားတို့ဆင်ပြေလို့လုပ်လို့ရပါတယ်အမားတို့ပြန်ဆက်တွေ့လိုက်ပါမယ်ဟုတ်ကဲ့ဟုတ်ခွင့်ပြုပါအောင်အနေဘူးပြေဖို့ဘသူတွေကြံသေးလဲမကြံတော့ပါဘူးခင်ဗျသူတယောက်နောက်ဆုံးပါပဲအခုဖြေသွားတဲ့နောက်ဆုံးတယောက်ကိုတော့သဘောကျတယ်ရုပ်ရည်လေးရောအပြောစုလေးရောဟုတ်တယ်ပညာရည်ချင်းလေးလည်းမဆိုတော်လဲတော်လက်တယ်ရုံးဝင်နာမည်ခေါ်တာဆိုတော့အဲ့လောက်ကြီးတော့လည်းမလိုပါဘူးဖုန်းနဲ့ပြန်ကြည့်ပြီးတော့ဆုံးဖြတ်တာပေါ့မမိုးပြန်မနေလားကျွန်တော်တမ်းမြာရေးလေးတော့ဖြောလိုက်ရမှာရပါတယ်ခဏနာလိုက်ရင်ရပါတယ်ဖေးကျမရဲ့အချိန်နေရနားရတော့မှဆိုတော့ကျမကိုအလုပ်တော်တော်များများကိုဆုံးဖြတ်စေချင်နေတာအဲ့ဒါကြောင့်မလို့အခုကလေးကအရေးချင်းပြောရတဲ့ဝန်ထမ်းတွေကိုပဲစိတ်တိုင်းကြရွေးနေတာမီလီယောခုအခုချိန်ဒီအလုပ်မရသေးဘူးမိမန်ဟိုစက်ဒီစက်စက်လည်းအချိန်ပိုင်းအလုပ်တွေလိုက်လုပ်နေလို့ရတယ်ရှေ့ရှေ့အဆင်ပြေမှာမဟုတ်ဘူးဆင်ပြေပါနဲ့ကွယ်ဆင်ပြေပါမှာတမီလီယာလည်းကြောင်းတရမ်းအနေရောက်လာပြီလို့ကိုအလုပ်တမှုငြင်းရမှဖြစ်မှာမိမလေး။မမလို့ဆိုစာရေးတော့ရတဲ့ခက်ခဲဖြစ်လာနိုင်တယ်။ကိုတလောတော့ငဲမနေကြယူထားတဲ့ပတ်စံလည်းအကုန်လုံးအောင်မလား။ကိုလည်းငယ်တော့အကောင်းဆုံးစူးစမ်းနေရတယ်လေ။ဆက်ပြောမှာ你沒收了查比。貝貝哦變不來的。變不來的誒那麼的命掉的。貝貝說說變了沒聽啊。你不算了你們。媽殺下回來你們吃來沒呢看哪裡殺打沒。好快打沒。丟丟丟丟。ဟုတ်လားဘေးမီမီကပြန်သွားတာလေအေးဘေးမီပြောပါဦးဘေးမီမီကပြန်သွားတာနော်ဟဲ့ဘေးမီသွားနေတာလေဒီနေ့ကမလီတစ်ခုမှာအင်တာဗျူးပြလာခဲ့ကိုဒီလာတဲ့လောက်တစ်ခုရမှာငယ်လို့စင်ကိုလည်းသိပါတော့နောက်လာစင်အင်္ဂါဆိုင်ပေးရအောင်လောက်တစ်ခုရဖို့လောလောမှုတော့ငယ်ကိုလည်းအတက်နိုင်ဆုံးနဲ့အမြဲတမ်းစူးစမ်းရှာနေပါတယ်ငယ်သိပါရဲ့ငယ်လည်းငယ်မိသားစုလေးအဆင်ပြေအောင်လို့ကူညီခြင်းနဲ့လေသမီးလေးလည်းကြောင်းတက်အောင်ပါ
ကိုခွင့်လို့ပါမေကိုအမြန်ဆုံးဆင်ပြန်ကြိုးစားပါမယ်နော Hello. Hello. ကိုလေးစောင်း။ဘိုးနေဦးတည်တာ။ကျမတို့ရုံမှာအလုပ်လုပ်သွားတယ်ရောက်တယ်။လွန်ခဲ့တဲ့3နှစ်ကဘိုးငယ်ဆိုတဲ့ဝန်ထမ်းမလေးရဲ့ CV ဖောင်ပြောရတာပေါ့။ဟုတ်တယ်။သူစီဘောင်းရှာပြီးတော့ကျမခံစားလို့မတင်နိုင မောင်တဲ့နောက်ဟိုဘိုးငယ်စီမှာဆွေမျိုးရရှိမရှိစုံစမ်းပြီးပါလားရေးကြည့်ရနော်ခုချက်ချင်းစုံစမ်းပြီအခုတော့ကော်ဖီပါကျေးဇူးပဲ နာမည်ကဘုန်းငယ်ဟုတ်ကဲ့ဘုန်းငယ်ပါဒီနေ့မှလောက်စားနေတာဟုတ်ကဲ့ဒီနေ့မှစားနေတာလိုအပ်တာလေးရှိနေပြောပေးပါဟောအခုလေဒီစားရွက်ကလေးကိုလေမိထူနေရလောက်ကြည့်တာဒီမှာမိထူပဲရှိရဲတကယ်လို့မကူတက်ဘူးဆိုလို့ရှိရင်ကူတက်တယ်လို့ပြခံလိုက်နော်ဟုတ်ကဲ့ကျွန်မရှူလာပြီးပြန်လာပေးပါမလေးကိုလေးဆိုမိတုကူခိုင်းနေတာလားဟုတ်တယ်ဗျရပါတယ်ကို့ပြေးလေရောမိတုကူစားကပြတ်နေတော့ကို့စကန်ဖတ်ပြီးတော့ပြင်ထုတ်ပေးမယ်ရပါတယ်ပို့ရဖို့လုပ်ကြည့်လိုက်အဆင်မပြေပါဘူးရပါတယ်ဘုန်းကြီးအဆင်မပြေမှလုပ်နေတယ်နောက်ဆိုဘုန်းကြီးတို့တည်တာရှိနေတယ်အကုန်ပြေးလေအားပါတယ်နော်ကူလူလူခေါ်တာပါတယ်သူ့အားလုံးကဝိုင်းပြန်ကူနေရညင်လို့တော့မကောင်းအေးလေခိုးနေရလဲကိုလင်းစောက်ခန်းထဲမှာရီရီမောမောနဲ့မန်နေဂျာကိုလေးစားမှုလည်းမရှိဘူးဒီနေ့မှရောက်တယ်မန်နေဂျာနဲ့သူ့လက်ထောင်နှစ်ယောက်လုံးချိန်နေပြီနဲ့တူပါတယ်ဟဲ့ဟုတ်ပါသူ့ပုံစံအကူနဲ့အောင်မတူဘူး
ကိုပမိုးစီကိုလာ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 ကြပြီတော့ဟုတ်တယ်မနေ့ကမှဖြေရပြန်ရောလို့လေဩအဲ့အကြောင်းရုံးကိုလာနေကြအောင်မလာလို့ပြောနေကြသေးရဲ့ဘူးရှိမှာလားဟုတ်ကိုမမို့သူခံနေမှာရှိပါတယ်ဆက်တော့လိုက်ပါဟုတ်ကဲ့ကိုအရွှေချစုံလားအေးလေပြန်ရောက်လာပြန်ပြီရုံးမှာမျက်စိနှောက်အောင်မယ်အဲ့ဒါကကိုလင်းစုံမှာတော့ပြောလိုက်အောင်မေးရမနေကြပဲလှုပ်ရှားရှိရလှုပ်လိုက်လေဒီမှာနေရစားစားရှင်နဲ့ညီးနေမိုးနန်းနန်းနေနေပေးတင်လိုက်ပါလားပြီးမှတင်ပြစားရှင်ကတင်ပြလိုက်လေသမီးရောဘာစားပေးပြီဟမ်ဟမ်စားတယ်ဘယ်စားလိမ့်မလဲဟမ်ပုံငယ်ဖြစ်ရတာပဲလားအခုရင်ယူစားလိုက်လေအဲ့လူကမမိုးနဲ့သဘောတူထားတဲ့သူဆိုတာနင်သိရမလားပုံငယ်သူယူမဲ့ယောက်ျားကိုချိန်နေတာတော့မဟုတ်ပါဘူးเนาะ။ဘာဖြစ်နေကြလဲ။စူညံ့နေတာပဲ။ကျမလက်စကိုသူခုတ်ထားလို့ကိုလင်းစော။မဟုတ်ဘူး။ဘုန်းကမခုတ်တော့ဘူး။ကိုလင်းစော်ဝင်လာနဲ့အတော်ပဲ။ဟုတ်ကဲ့ပြောပါမမ။ကျမနဲ့ရစ်ချတ်ဆန်နဲ့နောက်လာကြရင်လက်ထပ်ဖို့စီစဉ်ကြတော့မယ်။ဒီကြားထဲသူ့ရဲ့ပြုမူရင်းနဲ့ပတ်သက်ပြီးတော့ကိုလင်းစော်တစ်ချက်ဆောင်ခြင်းကိုကျမအကုန်လုံးတင်ပြဖို့ပါ။ဖတ်တတ်တယ်မရှိဘူးနဲ့ဘာဖြစ်လို့ငါညမဝိုင်းပြီးဆွဆွဲကြတာလဲ။နင်ကဘာမှပြန်မပြောဘူးလား။အဲ့လိုမှဆက်မလုပ်နဲ့ထွက်လိုက်တော့မယ်လေ။တကယ်လို့မြာဘိုးငယ်ကိုအုံချပြီးတော့ရစ်ချတ်စော်ကိုမိုးနားနဲ့ခွာလို့ရအောင်လုပ်လို့ရမယ်ဆိုရင်ရော။ပြီးတော့ဘိုးငယ်ကိုရောပေါ့။